တရားကီးဘုံမှာပါတယ်အန်တရားကီးဘုံလင်းရအောင် brightness ဘယ်လိုချိန်မလဲဆိုတော့ပြပြပေးပါမှာပါအန်အင်အုပ်ဆုံး brightness ချိန်မှုအတွက်အန်အင်အုပ်ဆုံး setting နေထောက်မယ်ပေါ့နော်အန် setting နေထောက်ရဆိုရင်တရားဆက်ပေါင်းထောက်လိုက်မယ်ဒီနေရာမှာ keyboard brightness လိုရမယ်ပေါ့နော်เดี๋ยวโชว์คีย์บอร์ดไบรท์เนสโดยเอาตัวมาดิมาคีย์บอร์ดไบรท์เนี่ยมาแล้วกูมาก็ดิမျိုးออฟได้อะไรမျိုးออฟได้ဆိုရင်ဒါလေးတွေဥပေးလိုက်ပါเนาะအမေလိုက်ပြီဆိုရင်ဒီပုံမှာဒီမျိုး keyboard brightness ပါပေါ်လာမယ်ပေါ့နော်အမျိုးပါပေါ်လာပြီဆိုရင် and အမျိုးပါပေါ့နော်ဒီမျိုး keyboard brightness ကဒီတိုင်းဒီအား keyboard မှာလည်းဒီတိုင်းပဲပေါ့နော်ရိုးရိုးပဲဘာလင်းအောင်မှမရှိဘူးအန်ဒီဥစားကိုတိုးလိုက်မယ်ဆိုရင်ဒီအားလည်းတိုးခဲ့မယ်ပေါ့နော်အာရခိုင်မတွေ့မိလိုက်ပြအော်ဘာဖြစ်နေလဲအင်းစီမင်းရ